အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ပုံမှန်မှာကနေပြီးတော့ပြန်လဲကြိုးစားပါတယ်ဒီခါမှာတော့ကျွန်တော်တို့ကဘာပေါ်မှာရှေးကျဆုံးတက်ကရိုဒါတက်ကဒီလာလို့တည်ကြတဲ့ကဘာပေါ်ကရှေးကျဆုံးတက်ကရိုကိုကျွန်တော်တို့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာတက်ကဒီလာရှေးကျဆုံးတက်ကရိုကတော့ BC 800စုခန့်မှာပေါ်ခဲ့တဲ့တက်ကရိုဖြစ်ပါတယ်ဒီတက်ကရိုကတော့ကဘာပေါ်မှာရှေးကျဆုံးတက်ကရိုဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်အစီအလင်းပတင်ဆက်ခင်မှာကျွန်တော်ရဲ့ channel ကို subscribe လုပ်ပြီးတော့ကျွန်တော်ကိုအားပေးခဲ့ကြပါအောင်ခင်ဗျာတက္ကသီလာလို့ခေါ်ကြတဲ့တက္ကသိုလ်ပြည်ဆိုတဲ့စကလုံးကိုတော့စာရွေးထဲမှာကျွန်တော်တို့မကြာခဏတည်ဘူးကြားဘူးကြာမှာပါတက္ကသိုလ်ဆိုပေမဲ့မြို့တစ်မြို့အပြည့်မြို့တစ်မြို့အဖြစ်တည်ရှိခဲ့တာဖြစ်ပြီးတော့ပါကစ္စတန်နိုင်ငံပန်ဂျက်ပြည်နယ်ရာဂါပင်မှာဒီမြို့ဟာဒီတက္ကသိုလ်ဟာတည်ရှိခဲ့တာဖြစ်ပါတယ်ဒီနေရာဟာရှေးခေါ်ကန္နရာတန်းရဲ့မြို့တော်ဖြစ်ခဲ့ပြီးတော့အလွန်ထင်ရှားခဲ့တဲ့နေရာလည်းဖြစ်ပါတယ်ခရစ်တော်မပေါ်မီနှစ်ပေါင်း800ခန့်ကလေးကတည်ရှိခဲ့တာဖြစ်ပြီးတော့ကဘာပေါ်မှာအစိုးဆုံးတော်ပထမဦးဆုံးတော်တက်ထုတ်လည်းဖြစ်ပါတယ်။ရှေးရာဇဝင်တွေပေါ်မီနေထဲမှာမိကြီးမင်းသားတွေဟာတက်ကြိုပြည်မှာပညာသွားတင်လေးရှိတယ်ဆိုတာကျွန်တော်တို့တွေဖတ်ဖူးကြမှာဖြစ်ပါတယ်။အဲ့ဒီတက်ခဒီလာလို့ခေါ်တဲ့တက်ကြိုဟာတကယ်ရှိခဲ့တဲ့တက်ကြိုဖြစ်ပါတယ်။တက်ခဒီလာကိုအင်္ဂလိပ်လိုတက်စီလာတက်ဆစီလာဟုခေါ်ကြပြီးတော့အတိတ်ဘယ်ကတော့ဖြတ်ထားတဲ့ကြောက်တုံးတွေနဲ့ဆောက်တဲ့မြို့လို့အတိတ်ဘယ်ရပါတယ်တက္ကသီလာတက္ကသီလာဆိုတာကပါဠိစကားဖြစ်ပြီးတော့တက္ကရွရွဒီကိုဖြည့်ဆည်းခြင်းသီလာအလေးတွေဒီတော့ရွရွချင်းကိုဖြည့်ဆည်းပေးလို့ရှိတဲ့နေရာလို့အတိတ်ဘယ်လည်းရပါတယ်ပညာဖြည့်ဆည်းပေးလို့ရှိတဲ့နေရာလို့လည်းဆိုလိုခြင်းဖြစ်ပါတယ်တချို့ကလည်းတက္ကကြံစီခြင်းလို့အတိတ်ဘယ်ဖွင့်ပြီးတော့ကျန်စီစဉ်းစားတဲ့အလေးရှိတဲ့နေရာဟူ၍ဖွင့်ဆိုကြပါလေတက္ကဒီလာတက္ကရိုကိုကမ္ဘာအနှံ့ကကျောင်းသားပေါင်းတထောင်ဝန်းကျင်ခန့်လက်ရောက်တက်ရောက်ကြပြီးတော့ဘေဘီလုံဂရိစီးရီးယားနဲ့တရုတ်ကကျောင်းသားတွေပါပါဝင်ကြပါလေတက္ကရိုစတင်တက်ရောက်ကြမဲ့ကျောင်းသားတွေရဲ့အတတော့အနည်းဆုံး16နှစ်ရှိရမလို့တတ်မှတ်ထားပြီးတော့အထာယတ18ရက်ပါဝင်ဗရရပေါင်း60ကျော်ကိုလည်းတင်ကြားပေးတဲ့တက္ကသိုလ်လေဖြစ်ပါတယ်တက္ကသိုလ်ကျောင်းဝင်းဟာအလျားတမိုင်းအနမ်းမိုင်ဝက်ခန့်ကျယ်ဝင်းပြီးတော့စာတင်ကမ်းပေါင်း300ခန့်ရှိပြီးတော့စာတင်ကုန်တွေအတွက်ကျောက်တုံးတွေကိုတုံးခဲ့ပါတယ်တက်ရောက်ခဲ့တဲ့ကျောင်းသားတွေထဲမှာဆိုရင်တော့အာတောကမင်းကြီးရဲ့လက်ယုံဖြစ်တဲ့ကောတိလပညာရှိကောတလမင်းကြီးဗုဒ္ဓရဲ့ဆင်းစီယာဇီဝကစသည်တို့ပါဝင်ခဲ့ကြပါတယ်နှစ်ပေါင်း1000ကျော်ခန့်ခန်းသာကြီးကျယ်စွာရပ်တည်ခဲ့တဲ့ဒီတက္ကသိုလ်ကြီးအားဆိုင်တော့အေဒီ900စုဝင်ကျင်မှာတော့ရှေယောင်ဂရိနယ်မြေဖြစ်တဲ့ဟွန်ဒူကတ်ကိုကျော်ဖြတ်ကာဂျပန်ပြည်ကိုဝင်ရောက်ခဲ့တဲ့လူမျိုးတွေရဲ့အပြည့်တိုင်ဖြစ်စည်းခြင်းကိုလည်းခံခဲ့ရပါတယ်။အဲ့ဒီအချိန်ကစားလို့ဒီနေရာဟာလုံးဝကိုတိမ်ပြုတ်ပြောက်ွယ်သွားခဲ့ပြီးတော့19ရာစုအလယ်ပိုင်းလောက်မှာတော့ရှေယောင်တူရနာပညာရှင်အလက်ဇန်းဒါကာနီဟန်ကတက္ကသီလာ၏အပျက်စီးများကိုပြန်လည်ရှာဖွေတွေ့ရှိတာဖော်ထုတ်နိုင်ခဲ့ပါတယ်။1980ပြည်နှစ်မှာတော့ UNESCO ကကမ္ဘာအမွေအနှစ်စာရင်းဝင်နေရာတစ်ခုဖြစ်တက်မှတ်ခဲ့ပြီးတော့လက်ရှိချိန်မှာတော့ပါကစ္စတန်နိုင်ငံရဲ့လက်ရောက်လက်ပတ်တူအများဆုံးနေရာတစ်ခုဖြစ်ပါလေ။ကျွန်တော်တို့အခုတင်ဆက်ပေးတာကတော့တက္ကသီလာရဲ့ကမ္ဘာမှာရှေးကျဆုံးတက္ကသီလာအကြောင်းကိုတင်ဆက်ပေးတာဖြစ်ပါလေ။ဒါကမြန်မာမှုပြုထားတဲ့ Sorry တုတ္တဆုံ Channel ကိုလည်းကျေးဇူးတင်ပါတယ်။တုတ္တဆုံကိုလည်း Credit ပေးပါလေ။အားလုံးကိုကျေးဇူးတင်ပါခင်ဗျ။မင်္ဂလာရှိတော့နေ့တည်းကိုပိုင်ဆိုင်နိုင်ရပါစေ။